channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Star Channel ရဲ့ History Season ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုပါတယ်ဒီနေ့မှာတော့ခန္ဓာထင်ဝါလာတဲ့အဖြစ်အပျက်ဆက်ကြောင်းတွေရှိနေတဲ့အေယာဝတီရဲ့နောက်ဆုံးခန္ဓာများပထမပိုင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်အင်္ဂလိပ်မြန်မာတတိယစစ်ပွဲမှာအင်္ဂလိပ်တို့ကမြန်မာတို့ကိုအပြင်းထန်ဆုံးအခက်အခဲဆုံးနဲ့နောက်ဆုံးတိုက်ခိုက်ခဲ့ရတယ်ဆိုတာကိုမြန်မာကသိတယ်လို့ကမ္ဘာကလည်းသိကြပါတယ်။အဲ့ဒီတိုက်ပွဲတစ်ခုကိုပြောရမယ်ဆိုရင်မကွေးတိုင်းဒေသကြီးအေယာဝတီမြစ်ရဲ့အရှေ့ဘက်ကနေအနောက်ဘက်ကတို့မှဓာတ်ရွက်ခုအနေအထားရှိနေတဲ့ခွေးချောင်းခန္ဓာနဲ့မေလခန္ဓာတို့မှဖြစ်ပွားသွားခဲ့တာပါ။အေယာဝတီမြစ်ရဲ့နောက်ဘက်မြစ်စိတ်မဆောင်းလာတဲ့ကမ္ဘာကနေတက်သွားပြီးရင်တော့မေလမျိုးဆိုတဲ့စိုက်ပျိုးကြီးကိုတွေ့ရပြီးဘေဂျင်းကရက်မှာတော့ကြီးမားခန့်တင်ရှေးကြတဲ့အုံယိုနီနီအစအုံကြီးကထီထီမမရက်တီနေရကိုဘာကနေတွေ့လိုက်ရမှာပါ။တရုတ်ပြည်ကခရီးဝေါ်အစအုံကြီးလိုမျိုးအီဂျစ်နိုင်ငံကတဲကန်နာရီအတွင်းကအစအုံကြီးလိုကြီးမားခန့်တင်မှုရှိနေပါရဲ့။ထပ်အောင်ဝဲရမြင့်မြင့်သမားကိုမျောကြည့်မျောကြည့်နေရတဲ့ဇညောင်းတော့ဟာဖြစ်ပေမဲ့လေ။မြန်မာနိုင်ငံမှာရှားပါးလာတဲ့ရှီဟောင်းအစအုံကြီးဆိုအသိစိတ်ကစိတ်ထဲကျဉ်နေမှုကိုရရှိခံစားတော့ရမှာအသေးချာပါပဲ။တကယ်ဆိုရင်တော့ဟောင်းနှဲနေတဲ့အုံယိုနီနီအစအုံကြီးရဲ့နောက်မှာခန္ဓာထေဝါလာတဲ့အထည်ပြက်စကြောင်းများစွာရှိနေပါတယ်။မေလခန္ဓာလို့နာမည်ကြီးသွားလောက်အောင်ကိုအထည်ပြက်တို့ကလည်းများစွာဖြစ်ပွားသွားကြရကိုမြန်မာနိုင်ငံရဲ့နောက်ဆုံးခန္ဓာကြီးနောက်ဆုံးစာတီမံကိုပြသခဲ့ရခန္ဓာကြီးခိမိမိကဘာကြီးကြီးမြင့်တက်စေဖို့သင်္ကန်းစာပေးသွားခဲ့တဲ့ခန္ဓာကြီးရင်းနှီးဖွယ်ဟာကောင်းအောင်သူ့ကြုံမခံလို့ရဲ့စိတ်ဓာတ်တို့နဲ့အစွမ်းကုန်စူးစမ်းခုခံကာကွယ်ခဲ့မှုတွေတောက်ခေါက်တဲ့ကျောင်းဝအော်ဟစ်တဲ့ခံပြင်းထောသားတန်နေနဲ့ဓာတ်တန်လှန်တဲ့အနှောက်တန်တွေကိုနားထဲမှာလက်လက်ဆက်ကြားလိုက်ပြီးရလို့ကိုခန်းစားလိုက်ရတယ်လို့ပဲတိုက်ခတ်လာတဲ့ညလေညွေထဲမှာသွေးညင်နေလို့ရောထွေးပါလာခဲ့သီးလားနေရောင်အောက်မှာတစ်ပင်တို့လှူရှားသွားတဲ့အရေးတို့ကအောင်လန်တကုံနဲ့သူမော်ကြွားခဲ့မှုများလာလို့ထင်မှားသွားအောင်ဘူးပဲအုံယိုးနေနေချင်းလေစာမှုကစက်သိန်းထထောင်းလာအောင်ခန်းစားလိုက်ရပါတယ်ခုနေ့တက်ကြွတွေဘလောက်ပဲပြောင်းလဲတော့ပါစေသမိုင်းတွေကသင်ငန်းစာများစွာပေးရမယ်မဟုတ်လားကျွန်တော်တို့နိုင်ငံမှာသမိုင်းများစွာအထောက်အထားများစွာခရီးဆက်ဆက်ရှေးရောက်လျက်များစွာချက်ရှိနေပါသေးတယ်။ကယုတ်တဆိုင်ထင်းသိမ်းဆောင်ရှောင်မှုနဲ့ပါခရကယနေ့အချိန်မှာတော့အရင်တော့မဆိုးတော့ဘူးလို့ပြောရပေမဲ့လည်းပြောင်းလဲနေတဲ့ခုနှစ်တွေမှာပဲရှေးရောက်လျက်သမိုင်းအထောက်အထားတွေကတစ်ခုပြီးတစ်ခုပျောက်ကွယ်လို့နေစေပါပဲ။မကွေရန်ဒေသကြီးအတွင်းခွေးချောင်းခန္ဓာနဲ့မင်းသားခန္ဓာကိုသွားမယ်ဆိုရင်ရဲကူချောင်းမှုရဲ့အလံချောင်းကတော့ရန်ကုန်ပြည်ပြည်မျိုးကမကွေးမျိုးကိုသွားရလမ်းအတိုင်းအောင်လန်ကိုးမင်ဟာတစ်စင်းတောင်တွင်းကြီးမျိုးကိုမသွားတော့ဘဲနဲ့တရားကောက်တို့ချက်ထွက်သွားရလမ်းကခီးမိုင်တိုးတယ်လို့လမ်းလဲကောင်းလာပါတယ်တရားကောက်ဥကျော်မနီမွေအဝေးပြေးလမ်းမကြီးကနေမိချောင်းရဲ့လမ်းခွဲကတစ်စင်းမိချောင်းရဲ့မျိုးရဲကိုမဝင်တော့ဘဲနဲ့ခွေးချောင်းခံတက်ကိုသွားမယ်ဆိုရင်မလွန်အေယာဝတီမြကူတရာအစကြီးကက်လမ်းကနေမြက်ကုန်ဖြတ်မကူတော့ဘဲပထနာကိုကိုသွားရလမ်းအတိုင်းလှိုက်သွားကပထမဆုံးတွေ့ရတဲ့မြမရှင်ရဲ့ရုပ်ဝင်ကိပောက်ကနေချက်တန်းကမြင်းကြီးကြောက်တဲ့အတိုင်းတော်လန်တင်းတန်းကိုဆက်လက်မောင်းနေကဘယ်ဘက်မြဘက်ကိုလိုက်သွားတာကခွေးချောင်းခန္ဓာကြီးကိုမြင်တွေ့ရမှာဖြစ်ပါတယ်။လမ်းလျှောက်မှာလည်းလမ်းညုံစိုက်ပုံလေးတွေကိုစိုက်တူပေးထားပါတယ်။ပြည်မျိုးကနေစတင်ယူတဲ့မယ်ဆိုရင်တော့ခွေးချောင်းခန္ဓာအရောက်မိုင်းတရားဆုံဆုံလေးအကျော်လုံးမှာဖြစ်ပါတယ်။မင်းလာခန္ဓာကိုဆက်သွားမယ်ဆိုရင်တော့မလွန်အေယာဝတီမြကူတရာကြီးကိုဖြစ်တဲ့ကဘလုံးကားတွေတစ်ဆင့်မင်းသားမျိုးကိုဆက်လက်လိုက်သွားရမှာဖြစ်ပါတယ်။မင်းသားခန္ဓာနဲ့ခွေးချောင်းခန္ဓာတို့ကိုမြန်မာတက္ကရာ1223ခုနှစ်ခရစ်တက္ကရာ1860-63မှာစတင်တည်ပြီး1955ခုနှစ်မှာပြီးစီးခဲ့ပါတယ်။ဒီလိုတိစောက်အောင်မှာပြင်သစ်အီတလီယံလူမျိုးတွေဖြစ်ကြတဲ့ခိုမိုဟိုဘယ်ရီ၊မိုလီနာရီတို့ကမြန်မာစစ်ဘက်အင်ဂျင်နီယာတွေနဲ့ပူးပေါင်းတိစောက်ခဲ့ရပါခွေးချောင်းခန္ဓာမှာမြေရင်းနှစ်ဆင့်ကုန်းပေါ်တစ်ဆင့်ဖြစ်ကမင်းလာခန္ဓာကတော့ကုန်းပေါ်ခန္ဓာကြီးဖြစ်ပါရင်ခန္ဓာမှာအရာရှိကန်ရေမတ်တွေနေကန်စင်ကြုံလက်နဲ့ခင်ရန်ထားသူရနေရာတွေကိုစနစ်တကျအခန်းတွေဖွဲ့စည်းတိစောက်ထားပါရင်ခွေးချောင်းခန္ဓာမှာတော့မြေရင်းကိုတူတော်နိုင်ဖို့ရေကန်ကြီးတွေကိုမြေတွင်းတူထားပေးပါရင်မင်းလာခန္ဓာရဲ့အလျားကအပြည့်မှ183.9လက်မခန္ဓာရဲ့အပြည့်အနှံက132.4လက်မဖြစ်ပါရင်ခန္ဓာရဲ့အတွင်းအလျားက108.8လက်မအတွင်းအနံက88.4လက်မဖြစ်ပါရင်ခန္ဓာအတွင်းတောင်ပိုင်းနဲ့မြောက်ဘက်နေရာတွေကခန္ဓာအပေါ်ဈဉ္ချံကိုတက်တဲ့အုပ်လေးက20ရှိပါရင်အပေါ်ဈဉ္ချံကအကျယ်22.6လက်မဖြစ်ပြီးတော့ဈဉ္ချံကအပြင်အုံရုပ်ရဲ့အမြင့်က4.5လက်မဖြစ်ပါရင်
မြောက်ပိုင်းပြည်နယ်မှာထူးထူးခြားခြားပထမနေရအုပ်ယိုးကိုအပြင်ကအတန်ခွာပြီးတော့အုပ်ယိုးတစ်ထပ်ထပ်ပြီးတော့ကာယံထားပါတယ်။ခံတက်မြောက်ဘက်ညနာအုပ်ယိုးတစ်ထပ်ဖလုံးရဲ့နေရထူးက18ပေ3လမ်းမှာအုပ်ယိုးနှစ်ခုကြားမှာရှိတဲ့ရေဖို့ထားတဲ့မြေသားထူးက9ပေ10လမ်းမှာရှိပါတယ်။အရှိပဲမြနာကနေရကအတော်ကိုပြိုကျပြည့်စည်နေလို့လူသွားစင်းချိန်မှာသာကြက်ရှိပါတယ်။ခံတက်ပေါ်တဲ့စင်းချန်ကနေစင်းချန်အုပ်ယိုးဘော်ကိုတွေ့ရမှာလေကားကလေးတွေကတောင်တိုင်းမှာရှိပါတယ်။အဲ့ဒီအုပ်ယိုးဘော်မှာဆိုရင်ကင်းဆောင်စစ်သားရဲ့နေရာနဲ့အလံတိုင်းရှိပါတယ်။ခွေးဆောင်ခံတက်ကတော့အလျားနေရာ95ပေ၊အနံ955ပေ၊အမြင့်12ပေ၊ဒူလေးပေ၊အော်ဒရိုင်းနဲ့ကာယံထားပြီးတော့နေရာပတ်လည်မှာတော့တနက်ပြပ159ပေါက်ရှိပါတယ်။အတွင်းမှာစစ်တဲရောတရားနှစ်ခု၊အရာရှိဆောင်တစ်ခုထားပြီးတော့အခန်းက73ခန်းရှိပါတယ်။ထာအပြင်အကျယ်14ပေအလျား169ပေရှိတဲ့စင်နေရှိတဲ့စင်ကြုံဥမေတခုမြေတကုတ်လေးစီမြေရောက်ခံတဲ့နှစင်အလယ်မှာရေတုံလောင်းဖို့အလျား92ပေအနံ18ပေအနံ85ပေရှိတဲ့မြေရောက်ရေကန်တခုလည်းရှိပါတယ်ခံတဲ့တဲ့ဒီစာမှာလိုတဲ့အုပ်တွေကိုမဲလာမြုပ်တောင်ဘက်အင်းပြားဆိုတဲ့နေရာနဲ့မဲလာမြုပ်အနောက်တောင်ဘက်ကဲ့ရွတ်ဒီရှိရဲ့လက်လံဆိုတဲ့ရွာကလေးအနီးမှာရှိတဲ့နေရာတွေကနေယူရပါတယ်အရင်ကတော့အုပ်ဖို့လိုရာနေရာဖြစ်ခဲ့ပေမဲ့အခုချိန်မှာတော့အင်းကြီးတပွဲဖြစ်နေပြီးတော့ရှေးအုပ်ချက်အချို့ကိုတွေ့မြင်နေရပါသေးတယ်။အင်္ဂလိပ်ခေတ်မှုအတွက်ကိုတဲကိုင်လာအထက်မှာရှိတဲ့ငင်းကြတောင်ကမ်းပါမှာတည်ယူပေးကြရကြောင်းမင်းလာခတ်တဲ့ဆော်ဝါနိုက်ဖော်ဆက်တဲ့အင်္ဂလိပ်မှာထုံတဲရှေးထညာအုံတုံကျွဲကောတွေရောစပ်ပြီးမောင်းစင်မှာထက်ထောင်းပြီးတော့စီချွဲမှယူပြီးနေရာမှာပြည့်ကြကြတည်၍ကွာမကြပဲကနေမှအင်္ဂလိပ်အဖြစ်အသုံးပြုကြကြောင်းဆိုပါတယ်။ခန္ဓာတစ်ခုလုံးရဲ့တိစမှုကုန်ကြမှုကဒေါင်းတင်ကစက်ပြားရည်ငွေတော့9သိန်းကျော်ကုန်ကြရလို့သိရပါတယ်။ဒီလောက်ကြီးတဲ့ခန္ဓာလာတဲ့ခန္ဓာကြီးရဲ့အတွင်းကနေကျူးကျော်လာသူအင်္ဂလိပ်စစ်တပ်တွေကိုခုခံတော်လှန်ခဲ့ကြတာဖြစ်ပါတယ်။ဒါပေမဲ့အာမတန်မှန်ရှုံးရတဲ့အခြေအနေနဲ့ရင်ဆိုင်ခဲ့ရပါတယ်။လူအင်အားလက်နက်အင်အားမများတာခဲ့တဲ့တိုက်ပွဲ၊တိုက်ခတ်မှုပြုကမမီနိုင်ခဲ့တဲ့တိုက်ပွဲစာတီမံမခံခြင်းမှုကြောင့်သာအသက်ကိုရေခဲကြတာဖြစ်ပါတယ်။ဒီလိုအရာတွေကိုသက်ရှိအရာဝတီတာစကားပြောတတ်မယ်ဆိုရင်မမောနိုင်မပန်းလာကြောက်ပြမယ်လို့ထင်ပါတယ်။ကြိုးနေရင်းနဲ့ပင်ဆေးအားတကြွလာမှဖြစ်တယ်လို့မချိတင်ခဲ့လဲဝန်းနေရမယ်လို့လည်းထင်ပါတယ်။19ရာစုအတွင်းမှာအင်္ဂလိပ်နဲ့မြန်မာစစ်ပွဲသုံးချိန်ဖြစ်ပွားခဲ့ရာတတိယစစ်ပွဲရဲ့နောက်ဆုံးခံတဲ့တိုက်ပွဲရဲ့မှာမြန်မာတို့ဘက်ကတိရီမဟာဇေယျကျော်ထင်းဘွဲ့ရခေတ်ကြီးအတွင်းဝင်ဥရှိမှာဥဆောင်တဲ့လူပေါင်း3400အမြောက်ဆယ်လဲစိတ်ဆယ်လုံးအသုံးပြုခဲ့ပြီးတော့အင်္ဂလိပ်တို့ဘက်ကတော့ပိုဂျိုဘရန်ဒါဂတ်ဦးစီးရဲ့သင်္ဘော20လေးစီးတွဲတံတန်23စီးလူဝင်အား9469ဦးအမြောက်89လက်ပါဝင်ပြီးတော့အဲ့ဒီထဲမှာ29လက်ကအမြန်ပြစ်စစ်တပ်နဲ့တီပါဝင်ခဲ့ပါတယ်အထက်မြန်မာပြည်ရဲ့နေဆက်ကစတင်ပြီးစစ်အောင်ခံခံတဲ့ထူပေါက်ခံတဲ့ခွေချောင်းခံတဲ့မင်းလာခန္ဓာနဲ့နောက်ကျောင်းအင်အားဖြစ်တတို့ဖြစ်ကြက1885ခုနှစ်နိုဝင်ဘာ14ရက်မှာတော့အထက်မြန်မာနိုင်ငံရဲ့နေဆက်ဖြစ်တဲ့နေချားကြောက်တိုင်ကိုဖြစ်ကျော်ချီတက်လာပါတယ်။အဲဒီနောက်မှာဆီအောင်ခန့်ခံကတုကိုဝမ်းဝမ်းတက်ခဲ့ကြပါတယ်။နိုဝင်ဘာ16ရက်မှာတော့အေယော်ဒီမြေဝဲရမှာရှိတဲ့စင်ပေါင်းဝင်းနဲ့ညောင်ပေမော်ခန္ဓာတွေကိုဖြစ်ကျော်ချီတက်ပြီးမနက်7:20မိနစ်မှာစောင့်ချင်းရွာရောက်ကအင်္ဂလိပ်တပ်တွေကတင်မောပေါ်ကနေကမ်းကိုတက်ပါတယ်။7:15မိနစ်မှာတော့ထူပေါင်းခံကတုကိုရောက်ရှိက3:00ခန့်ခုခံပြီးနောက်ပိုင်းမှာအင်အားကြီးမမျှတာကြောင့်ပန်းတော့ပြင်ကတုကိုဆုတ်ပြီးတော့မင်းရညွတ်တက်နဲ့ပေါင်းရပါတယ်။အင်္ဂလိပ်တို့ကထူပေါင်းခံကတုကိုတည်ယူကမြို့ရှုဖြစ်စီပြုံသာမကဘဲနဲ့မြန်မာတို့ရဲ့အချင်းနှဲ့ယုံကိုပါသိမ့်ပိုင်လိုက်ပါတယ်။နိုဝင်ဘာ18ရက်မနက်7:00မှာတော့အင်္ဂလိပ်ရေတပ်ကပထမကူရွာရဲ့အထက်နားမှာတက်ဆွဲကကုန်းပေါ်ကိုတယောက်တိုက်ခိုက်ဖို့စီစဉ်ကတိုက်ပွဲဖြစ်ပေါ်ပါတယ်။အပြန်အလှန်တစ်ကြခကြတဲ့အနှောင့်စိန်ကောင်တို့အတန်းကမိုးပြိုတလို့ကိုပဲလွတ်စွာကျေလောင်လို့နေလို့ဆိုကြပြီးတော့လက်နဲ့အင်ယာမများတာကျွမ်းကျင်မှုအင်ယာမများတာတဲ့မြန်မာတို့ကအရေးမတားခဲ့ရပါဘူးတနိုင်တမျှခုခံကြရင်ပဲလေနေ့ရက်တနားကြီးမှာတော့ခွေးချောင်းခံတဲ့ကြဆုံးရပါတယ်အဲ့ဒီတဲ့ဝဲမှာဆိုရင်မြန်မာတို့ဘက်ကတံမူးမင်းကျော်တိတ်ထီရအောင်ကြဆုံးခဲ့ရဖြစ်ပါတယ်ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တာကတော့ခန္ဓာထေဝလာတဲ့အဖြစ်ပြက်စကြောင်းတွေရှိနေတဲ့အရာဝတီရဲ့နောက်ဆုံးခန္ဓာညပထမပိုင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်တစ်ပတ်မှာဆိုလို့ရှိရင်ဒုတိယပိုင်းကိုဆက်လက်တင်ဆက်ပေးကြောင်းမှဖြစ်တယ်လို့စောင့်ကြည့်ရှုအားပေးကြဖို့လည်းဖိတ်ခေါ်ချင်ပါတယ်။ပရိသတ်တွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ရှင်။